Hello, Hello. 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 ก็บ่ได้อยู่แล้วโอเคบ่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 บ่ได้อยู่แล้วโอเคบ
တယ်အလဲမလာပဲတော့ဘုလေးတူမကိုင်းဘူးသိနေလေဒီမှာလေးကချင်းထဲမှာခေါင်းပေါက်တယ်ဒီကျောင်းဆရာ၅သားပြီးတော့ပွဲတော့မဟုတ်ပြဒါတူတူပွဲပါပွဲတော့ဖိုင်နယ်ဖိုင်နယ်ပွဲပွဲပါမင်းကမရလာမှာပါဘာလို့လာလာပြောတာလဲလို့ပြတာဒီကောင်ကတော့ပါဟုတ်ကဲ့ဟာလေးရရပြီကောင်းရပါတော့လာလာပြောငါလုံးမလားကောင်းကြပါသူမရပါဘူးလို့ပြောနေကြပါဗျအင်းချင်းမကောင်းဘူးလားမင်းရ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 မင်းဘုရားဟောကဆက်တရားပါလားဒါမင်းဟိုကတော့ဒါမင်းမင်းပြောဖို့ပါကနော်ဟုတ်ကဲ့ဟောကဆက်တရားပါ3 3လက်ပါဘုရားတရားကြည့်တယ်ဗျာဟောကဆက်တရားပါကျော်သူကျုံကြီးတို့ပါကျိစားတဲ့ငါးတောင်းပါဗျာတောင်းကြလို့ဇီးတို့ပါဗျာမသီးလက်ပါဟုတ်တယ်ကျိုးတယ်ရှင်တော့တောင်းလေးတော့ပြန်လာလို့မယ်ဟုတ်တယ်ဒါပေမဲ့ Black 3ပါဗျာ Black 3ပါဟုတ်တယ်ဟယ်လိုတူတူဘယ်ဘလူးနိုင်လဲဆိုကောင်းစရာလို့ရှင်းသွားပါတယ်တူတူဘယ်တူတူကောင်းစားပါလားဖြစ်မှာဘယ်ဘယ်လဲဘာဖြစ်လဲဘာနေရဘာနေရဘာနေရကောဘယ်ဘာကြီးမလဲငါဖုံးတယ်ဆာဗီချေငါဖုံးတယ်ဘယ်လိုပါဗျာဟုတ်လားငါဖုံးတာဘူးဘယ်ရဘုဒ္ဓရဘုဒ္ဓရဒါမှတော့ဒီမှာဝဲတယ်လို့မချိုင်းရံကောင်မလည်းဝဲလို့ပြည်ကြီးမှာတော့ဝဲချာမှာပြည်ကြီးမှာတော့ဝဲချာမှာခဏလေးလောက်ပါနဲ့မင်းတော့တော့တူဘုရားဘုရားမင်းအကြိုက်လို့မလာ3ပါ3ပါဗျာ4ဝဲချတာကောဒါလည်း4ဝဲဘယ်တော့တော့ချဘာသာလေးအားဖြင့်ဒီကဘီ20နာမောရဘာသာချိန်3လက်ပါဗျ3လက်ပါမွေးဘယ်တော့ကျန်လဲအားယူပါတို့တို့ဒီရ level သေးရယူမလားဟမ်ကျွန်တော်ဒီဘက်တည်းဒီဘက်ကဒီဘက်ကောင်းရတယ်ကွာအေးယူပဲကြာပြီနော်ကိုယ်ကိုရင်းရောက်ရည်နော်ရပြီနော်ကိုအမချင်း3လက်ပါလက်3ပါဘယ်ဘက်လဲကိုရင်းအားယူပါအေးယူပါတရားကောင်းကြတယ်ပေါင်းလိုက်တာကွာအမချင်း3လက်ပါဗျ3လက်ပါဆရာလေးကိုစိတ်ပပနဲ့ခတ်ပါတီးရအနာမလေးအကယ်ကောင်းနေတာနော်မိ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 ဆာဗချင်းလက်3ပါလက်3ပါလက်3ကိုចောင်းစရာပဲရှိနေတယ်ကြီးတယ်ဖတ်တော့ကြော်ထူးပါဗျဘဲခွင်းလဲညီတဲ့ပါပမ်မမနော်ကျောင်းဆရာကိုတူတူခံခဲ့တဲ့ဟာအကြပြနော်ဒီသားပါခေသူလို့မဟုတ်ပြ50ပိုက်ကျော်ရှင်းခဏကောက်တော့50ချင်းနေလောင်းပါကွာ50ပိုက်ကျော်ရှင်းဟောဘဲခွင်းလဲတော့50 1 ပိုက်ကျော်ရှင်းပါနဲ့မတူဘီရပါလေဟိုးတူပြီနော်ကွနမတ်3မတ်3လပါ1 1မတ်3 1ပါတို့လို့မတ်တက်ပါတယ်ဗျမတ်4 1ပါ4 1ပါမတ်4 1ပါเออแล้วก็เออเนี่ยไปแล้วหมดเนี่ยอารมณ์มันอยู่แล้วนะเออไอ้เซเว่ยอ่ะเนี่ยก็ไม่รู้ล่ะหาบ้ามันอยู่เนี่ยโหอยู่แล้วโหอยู่
လာပြီဗျာ။ဒါကတော့ကံသွားတယ်ဗျ။မဖိုက်ဝမ်းပါ။မဖိုက်ဝမ်းပါ။အဲ့တော့ငါ့ကို1 5ပါ1 5ပါဒီမှာပြန်လာတော့ဘယ်လိုလဲရပါလေကြာပြီမြို့ပါနော်ဟုတ်ပြီဟမ်ဖိုက်ပါကျောင်းစရာ1 5ပါဝေးပါလေဖိုက်ဝမ်းပါဘာဆိုင်လုံးလဲလို့ဆဘချေ1 5ပါ1 5ပါလိုင်းကဆုတ်ဆုတ်လို့လာပြန်ဒီမောက်ချီရဲ့ထစ်မထစ်ဘူးဟုတ်တယ်လေလို့ဖိုက်1ပါဖိုက်1ပါဘနာမမိကြနော်ကြော်တူမိတယ်လာတယ်အမမိပြီမိပြီโอ้วันนั้นแหละไม่รู้จักซาเวจิงโอเคครับ2မျိုးนี่1 5ป่ะ1 5ป่ะครับเบกวินเนี่ยสอกูได้เราปี่မျိုးมาเนาะปี่မျိုးแท้มาเลยครับทีนี้อ่ะเราจะไม่ปี่หรอกจ้องเสียอาเซ่ท่อนี่บ่กล้าอู้เนี่ยดีกว่าเนี่ยหอกป่ะครับเนี่ยก็เนี่ยลีนี่สุเพ็ดปี่วะพี่โคบะครับเออเอาได้ล่ะมา5 1มาเราไม่เอาเมย์เลยอ่ะเอาล่ะมาเมย์เลยอ่ะเอามาทําอ่ะยี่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 ဆဘချင်းဖိုက်ဝမ်းပါဖိုက်ဝမ်းပါတို့ပြရတော့ငါမတ်ကျောင်းစရာတော့တမှတ်ပါဘာလို့ကိုဒီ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 ဟာတွေ့ရတယ်အကြီးပဲကြည့်ရလေခုနော်1 5ပါ1 5ပါဗျာဆမ်းနဲ့ကျောင်းစရာတော့ပြီးပြီချင်ရယ်โอ้จ้องเสียซาบิตะลงปอกเลยเปียมา2 5บาจ้องเสียเยวินซาบิก็ตะลงปอกไปแล้วเนาะมา2 5บาโอเคบามงคลบาเปียอารมณ์บามงคลไปมาเปียဟုတ်ပါတယ်เปียน้องเนี่ยจ้องเสียมันน่ะเปียเตยเว้ยดีกล้วยมากระซ้ามาเนาะตอกย้อยเนี่ยไม่ลงน่ะกว่าอ่ะโอ้อ่าวันน่ะมาเลยเปียဖိုက်2ပါဖိုက်2ပါဟာမနောက်ပါလိုက်ပါအဲပြီပနာလေးဆိုတော့ကိုကြီးပြီမျိုးကအကြောင်းစရာနဲ့ပြန်လာကျော်ကျော်ကြီးကြတော့ကွာဘယ်ကမှကစားမှလည်းမေးလိုက်ပါနော်ပြီပြောပြပါလိမ့်မယ်ကျွန်တော်တော့ဒီနေရာမသိလို့လက်ထိပါတယ်မတ်2ဖိုက်ပါ2ဖိုက်ပါဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဗျာနော်မင်းတိုက်တဲ့နေ့ဘယ်နေ့နေမှာဘေးတော်လေးဘေးကလာငါတို့တွေမကောင်းအကြီးကြီးနေငါသိလို့ပါဟဲ့လို့ဆဘချိန်ဖိုက်2ပါကျောင်းစံနဲ့ပြန်လာပွဲတော့မနေ့ပြန်ပါဗျရဲတော်တော့တကပေးနေဗျပြန်လာရဲ့မချီဘူးတော့ပြန်လာတော့သူမျိုးသူအနေမှာသူပြည့်တဲ့ရဲ့ရှင်မှာတော့ပြန်လာတော့မနေ့ပြန်ပါရှင်တော့စောင့်ကြည့်ရမယ်ဗျာနော်ကျောင်းစံတွေကြနေတော့တဲ့ဟုတ်ပါရဲ့မှန်ပါရဲ့နော်ကံကတော့ကိုထူးပါဘူးဘွားပါအဲ့ဒါကဲကျောင်းကတော့ခြေရစ်စုခိုင်းနေပြန်နော်2 5ပါမကတော့2 5 5 2ပါဗျာဟဲ့မကြည့်ဘူးကနော်ရှင်အလုံးပဲမင်္ဂလာပါဗျာကျောင်းဝန်ကရှင်မလဲကြည့်ကြည့်တော့လိုက်ရဲ့ရှယ်လေးလုပ်ပြီးအကူညီပါဗျာနော်ဆဘချိန်ဖိုက်2ဖိုက်ပါဟာဘယ်ပြီးရအောင်ကျွန်တော်တို့ကမှရောင်ကောင်းနဲ့တောင်ကူလာတော့မှပြီးရအောင်ကိုကပြီးကိုရဲ့ပြီးမျိုးဆိုင်ငယ်ငေါတော်မူပတ်ပြီးတော့စီထိတ်ပြီးတော့ပတ်လိုက်ပါနော်ရှင်မတွေ့ပါလိမ့်မယ်3 5မှ3 5ပါ
โอ้แต่ว่าเนี่ยมาฟูไฟป่ะยาวเลยยาวเลยโฟไฟขึ้นได้อยู่เนาะวันหน้าเนาะใช่ๆดิโชว์ดูก็เราไม่ได้อ่ะจ้ะโอเคไปดูอยู่โอเคไฟโฟวะมาไฟฟูวะซาเบเชงฟูไฟวะจ้ะပါတယ်လေပါတယ်ဖိုက်ဖို့ပါလူလာလူလာသေးလားမင်းမြင်ဘူးရဲ့ကျွန်တော်ရလာကြည့်တယ်ဟုတ်ကဲ့လူကလည်းမင်းရဲ့တော်တယ်ပြည့်ဩမိသားကြီးပြောင်းကြီးကြောင်လို့မတက်ပါဗျမဆစ်ဖိုးပါဖိုးပြစ်သွားပြီဟုတ်ကဲ့ပါအားပေးတော့ကျေးဇူးတင်ပါတယ်ဟိုကျောင်းသားဘက်တင်ဟာမိပါပါမိကောင်းလေကျောင်းကြီးရတယ်ကောင်းတယ်ဟာဖိုးစစ်ပါဖိုးစစ်ပါဟာကဲပါကိုချော်တီးရရင်္ဂလာပါတော့သူကဲပါကျေးဇူးပါဗျကြာလေးမတ်တက်ပါလေ5 10ပါโอเคပါမင်္ဂလာပါဘုရင်เนาะចောင်းကြတော့အမတ်တမတ်ထက်တက်သွားကြပြီဗျာပါဘူဝမောဘူဝမင်္ဂလာကြာဘူဝမောရေဆူတော့ဘူးနော်ဟိုးចောင်းကြရဲ့စာပေကတော့နည်းနည်းလေးဝေးသွားခဲ့အဘကျင်း5ပါဗျာ5ပါเออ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 เโอ้ครับพี่เจนนะเราลงไปครับเนี่ยไม่เอาแล้วอย่าทําให้ติดไปไปกันพี่จริงก็ได้ก็ได้เกียร์ลงแล้วนะฮะลาเลยพี่เนาะก็ได้ไม่ล่ะโอ้มาตับอะไร7 7มาโอเคป่ะมิงลาป่ะเนาะน่าတော့ຫນ້າດີປ່ຽນແປງຢູ່ຫນ້າໃຫຍ່ແບບໄປຫຍັງແກ່ດຽວແມ່ໄປບໍ່ດຽວແມ່ຫຼົງເບາະປາເຈ7 7ໂອເຄပါອ້າໄປລະຈେຊຸຕິມມາເລີຍເອີດາຈ້ອງສຽນແນ່ວະນາໂອຄັນຢູ່ກະຊາໄປແດ່ດີຫຍາປ່ຽວຍີ້ແນ່ໄຂຍາတော့ຈໍທູ້ပါແບບເນາະအကြောင်းပြောတာတောင်းဖိုင်နိုင်မှာတူတူခန့်စော့ပြီးရဆိုတော့ဒါလည်း7 7ပါတဲ့တော့မဟုတ်ဘူးโอ้ຢາດີမတ်တက်ပါလေ7 7 off ပါโอเคမပိုင်တော့မပါဘူးပြန်เนาะမပိုင်ကျွန်တော်မန္တလေးမှာကိုယ်ရတယ်တဲ့ရသေးရဗျရတိကြတော့မသိသေးဗျနော်ဥပြောင်းကလပ်နဲ့တောင်ဝသားရင်းနဲ့မအဲချက်တက်ပါလေဗျမ87ပါ87ဖြစ်သွားပြီဗျဒီရ20ကျော်မှာပေါ့နော်ဥပြောင်းကလပ်နဲ့တောင်ဝသားရင်းနဲ့ပွဲတော့တဲ့ရတယ်ဗျကျွန်တော်တို့ရအတိကြတော့မသိသေးဘူးယုံနာကြီးကဟေးကရှင်ရတဲ့အောင်တပိုင်မ87ပါโอเคป่ะ 1.1 โอเคมีแล้วป่ะปูได้ไอ้นี่ซะปูโทษอ่ะซาบิเช 78 ป่ะเนี่ยโอเคเดี๋ยวไปจะจ้องหน้ามาแล้วมาเข้ามาแล้วเข้าไปเนี่ยงาแล้วมาแล้วหมดอันนี้ครับพี่ชอบนี้เลยเอ๊ะอย่ากายังไม่ชอบอ่ะก็เราเนี่ยเฮ้ย7มาป่ะน้องชอบมาป่าวเปียเนาะอ๋อเปลี่ยนลงไลน์ไม่เหลือล่ะสรุปไล่มาไล่มาไม่ติดเลยกูเนาะเปลี่ยนลงไลน์ญาหลุดน่ะครับญาหลุดน่ะแล้วปวยขึ้นได้มั้ยเนาะเปลี่ยนลงกูตูญาตูไลน์หลุดน่ะไปตูน่ะยังไม่ตอดออกป่าวตูน่ะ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 เปลี่ยนไม่ตอดออกป่าวเปลี่ยนลงญาไม่ตอดออกเนาะเอ๊ะอะมาตู้ไปมาวนขึ้นได้ไม่ตอดออกป่าวตอดจักได้มั้ยโอ้จองเนี่ยซาเบก็9 7มาจ่อตัวอีกจ้ะ9 7ผิดตัวอีก
โอเคပါဆရာလေးအပင်းကြီးရဲ့ဟိုးရက်ကောင်းပတ်ပြီးတက်ပါလေအမလတ်7ပါဒီလိုမှလာတီးခင်ဆရာလေးရဲ့ပါဆက်တယ်ဗျအမ11 7ပါငါကတော့11 7ဖြစ်သွားပြီဗျအဲ့ဒီ chain 7 11ပါဗျ7 11ဖြစ်သွားပြီနော်ဒီပြကျွန်တော်လိုင်းရဖန်ကောင်းပါအဲ့ကောင်းတယ်အဲ့အဲ့တူးရောဟုတ်ဟဲ့ကျွဲပါဗျတကယ်ပါမအဲ့တူးရောပါအဲ့တူးရောဟုတ်ဝါလာတူးလားမအဲ့9တွဲပါမရ9တွဲပါဗျပိုက်ကဘယ်နှပြောဆုံးကပိုက်က9ပြီ10ပါဗျမတွဲ9ပါတွဲ9ပါဒါဝချေ9တွဲပါ9တွဲပါဟုတ်ပါဗျ9တိုင်းကိုထူးပါအဲ့လောင်းလည်းမဲခေါင်းပြီးပါဘတ်တွဲနိုင်ပါဗျတွဲနိုင်ပါဗျငွေကဝင်လို့လို့ပုဆက်တယ်ပါဘယ်ဒီဝဲသူင်ပုဆက်တယ်ဆက်ရအောင်ငါ့ကြီးလာတော့ငွေကြီးတော့ငါ့ကြီးလာဟုတ်မှန်ဖြစ်တယ်ပါဆာဗချိန်9ဖုတ်ပါဗျမကတော့9ဖုတ်ပါဗျဟုတ်လေအဲ့ဒါချေဟုတ်နိုင်ပါဟုတ်နိုင်ပါမလုပ်ပါနဲ့ဆရာကြီးမင်းပြပွဲခိုင်းရအောင်ဆာဗချေ9ဟုတ်ပါလားတော့9ဟုတ်ပါဗျဒီပွဲပြီးရင်တော့တမ်မြူဇက်ကတမ်မြူဇက်မှာတင်ပွဲခရာတဲ့ကိုအောင်တရိုက်စိုးဘယ်လီတို့ကအဲ့ဒါဆိုဘယ်လိုပွဲလာမှာပါနော်အလုံးမတ်တက်ပါလေမဖြစ်သွားပြီလားဟုတ်ပါအေးကိုရှိဦးရေကိုရှိဦးကလိုက်လာခဲ့တယ်မှာဘွဲတဲ့တယ်ဗျာနော်ကိုရှိဦးကအကျော်ကျော်ကမှတူတီရောက်မှာဆိုတော့အဲ့ဒါချင်းတော့ကရှိဦးပါဗျာနော်ဟုတ်လက်ပါဗျာဝတ်တော့ဆဲလို့ရပါလားသူဆက်ကြမှာခင်ဗျာဘောက်လက်ကြီးကောင်းပါဗျာဘောက်လက်ကြီးကောင်းပါဗျာဘာလို့ဟိုဘက်ထည့်ရလဲဟောအဲ့ဒီအဲ့ဒီဘာပြင်းလားမလဲဟမ်ဒီလားချလာဟုတ်ပါရင်းရရှိရနမတိမှာမတ်ကတည်းကတည်းကမိလာတယ်ဟောတာမပြီးတော့ဘူးမင်းဟာမင်းလောက်ရှိရဒီပြန်လာဟောဘာလို့မသိဘူးရှိတဲ့နေရာလိုက်မမိမှလို့ပြန်ကြည့်ရဟုတ်ပြီအလုံးမဲ့မကတော့ဟုတ်လက်ပါပဲဗျကျောင်းကျတော့တမန်စားလက်မရသွားပြီဗျာနော်ဆာဗချိန်လက်ဟုတ်ပါဗျာဟုတ်ပါဘယ်နဲ့ပွဲလဲလဲအားပေးကြပါဦးဗျာကဲ11ဟုတ်ဖြစ်သွားပြီနော်ဟုတ်ပါတတိယဆာဗကကလုံးပတ်သွားပြီကြကဲနောက်ပြန်ပါပါကျောင်းစရာနဲ့ပြန်လွားကျောင်းစရာဘယ်ထိုးအစုံသက်ကျောင်းစရာပြန်လွားတော့အဖွင့်ထိုးအစုံသက်ကိုတော့အဲတို့နောက်ပြန်7နှစ်ကြီးတော့ဒီကောင်းနေပြီမတွဲဟုတ်ပါဆောင်းမြောက်ပေးကြပါကျောင်းစရာနဲ့ပြန်လွားရေဝဲရတော့မတွဲဟုတ်ပါဗျမနေ့ပြန်7နှစ်ကြီးနောက်ပိုင်းမှာပစားမယ်ဗျ
အဲ့ဘောကြည့်ရှုအပေးတဲ့ဝါသနာရှင်များစောင့်မျှော်ပေးကြပါနော်ကျွန်တော်ပေးတယ်ကျွန်တော်ပေးတယ်ပါမိမိဝါအာမနက်ကျင်းပွဲအရှင်ယုံဟုတ်တွဲပါဗျကျုပ်ဝန္ဒနာရှင်မလည်းမသိခင်တိထားတဲ့ဝန္ဒနာရှင်တွေလည်းတစ်ချက်ပြောပေးပါဗျနော်ကျောင်းကျန်တဲ့ဝန္ဒနာကျောင်းကျန်တဲ့ဗျံလွားကျောင်းကျန်မနက်ပြန်ဘယ်ရိုးရိုးထိုးစုံတက်ဗျံလွားကအခွင့်ထိုးအခွင့်တက်ကိုတော့မနက်ပြန်နေလဲ7နာရီ7နောက်ပိုင်းမှာကစားမယ်ကနော်အဲ့လိုဝန္ဒနာရှင်များစောင့်မျှော်ပေးကြပါဗျစောင့်မျှော်နေပါလေဗျငါကတော့တွဲဟုတ်ပါမတွဲဟုတ်ပါဟောအဲဟုတ်အောင်ဖြစ်သွားပြီကဒါပေမဲ့လက်အောင်ပြဆင်းတယ်ဟုတ်အောင်နေရတာလက်အောင်ဆင်းသွားခဲ့ပြီနော်ဆင်းသွားခဲ့ပြီဗနာတော့လက်အောင်ပါရင်ကုန်ရင်းနေလေးပြေးရစိုးရင်ကြိုင်လေးပြေးပြချွေမှုလေးပြေးရနော်မျိုးလုံးပြေးပါလေဗျဗနာတော့ရင်ကုန်မှုမလက်အောင်ပါအဲဒါဆီတော့လာမလဲလေပြေးပါညာညာသူပြောတာဖြစ်နေတာမင်းကလက်အောင်စင်းသွားပြန်တော့ကျော်လူစားပစ်ပါမလက်အောင်ပါရောက်တာစားပစ်ချင်းလက်အောင်ပါပဲဗျဟောပါတယ်ဝနာတော့အဆူတော်ပဲနော်ကျော်လူရလားရုပ်ဆောင်ဝေးပါလေမ11 11တက်ပါဟုတ်ပါတယ်ကိုဗျံလွန်းနဲ့နှစ်ပွဲကစားမှာเนาะကျွန်တော်ပို့တင်လာပါတယ်ဟုတ်ပါတယ်ဗျကျွန်တော်ပို့တင်လာပါတယ်ဗျကျွန်တော်တော့မတင်ရသေးဘူးမနေ့ကညကြမတင်ဘာကတော့တွဲမတွဲပြန်ပါကျွန်တော်တို့ကြော်ထူးနဲ့ပြုံးရတော့ပြည်ရပြိသက်တွေကိုတော့ဝဝိုင်းနဲ့ဖြည့်သိမ့်ကြပါဘာကတော့အခုတွဲနှစ်မှတ်ပေးလိုက်ပြီဗျဥပကတော့ရုပ်ရှင်ရုပ်ဆောင်ဒီဘက်ကတော့အဆူတော်ပါဗျရန်လာပြရလားဆိုတော့အင်းဒါကိုယ့်သူ့ရဲ့တကောင်စီမှကြီးမှရမယ်နော်မတန်တွဲပါကိုပြရတော့ငရေပြရဟုတ်သာပဲချင်းတွဲတက်ပါဗျအောင်ကောင်းနေတယ်မနိုင်တော့ဟုတ်လို့ပါဟုတ်ချောင်းအေးကိုပြရလားမေလက်တွဲပါပဲဗျဗေကပ်ရှင်ရေးရပါနော်ဟုတ်ပါတယ်ဗျအမှတ်ပြက်ကြီးရပေါ့ဟုတ်ပါတယ်အမှန်ပါတယ်ဗျနော်အဆူတော်နဲ့လူရှင်တော်ပါဗျဒီကွာအဆူတော်နဲ့လူရှင်တော်နဲ့အားပြိုင်နဲ့ပွဲပါဗျသူတို့ကတော့ဟောဟင်ဘာလဲအဲဘာလဲငါပြီးနေအိုက်တော့ပြောကြည့်မတန်းတွေ့ပါဝိုင်းတင်နေရတာပဲမျိုးမသိဘူးလို့ဒီမျိုးနိုင်ခဏလာပြောမောင်တွေ့လက်ပါဗျမတွေ့တက်ပါไอ้ดอกไอ้ดอกไอ้ดอกฮะเปียนลวงก็ไม่มายากอยู่ล่ะแต่ยากอยู่เนาะเปียนลวงก็มายิงไงอ่ะ3รอบมียิงเนี่ย2รอบป่ะเปียนลวงไม่มา5รอบရှိပါတယ်ဟုတ်ပါဗျငွေဝင်ပြလိုက်လေเปียนลวงဘက်ကอยู่ရရသေးလားတဲ့ใช่ล่ะမင်းငွေเปียนลวงဘက်ကอยู่ได้กูเนี่ยไม่มาเนี่ยกวนมั้ยเนาะအဲ့ဒါကျွန်တော်ဖုန်းဆက်တက်လိုက်ပါ6839819939ပါလာပြန်ငွေမားလိုက်ပါတယ်အဲ့ยายပါยายပါมาတွဲတက်ပါသာဝချင်းတန်းတွဲပါဗျဟာအလုံးမမကတော့လက်တွဲပါ3လောက်ရှိယူမလားအဲဗျံလောင်းနဲ့ချက်ချင်းတော့ကိုကြီးဗျံလောင်းပြစ်ပါတော့ဟဲ့မကတော့လေဗယ်တွဲပြစ်သွားပြီနော်ကျော်ကျော်တော့ဗျံလောင်းဘောနောက်တော့တုံးမှုသွားပြီဗျာလေမမေမမေမသိနေတယ်ဘာလဲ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 ဘာဟုတ်တွဲပါအဲကိုကြီးကျွန်တော်ပြင်မစင်းတော့ရေးသားပြီးပါတော့ကျွန်တော်
ော်လိုက်လွတ်နေလို့ပါရပါတယ်နော်ဘာလို့ပါလဲပေါ့ရပြီဟေးဘာလို့ကဲဟေးတို့ဟေးမလို့ကြည့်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 မိနာအာလိုချင်းတွဲဟုတ်ပါဗျတွဲဟုတ်ပါဗျဝနာရေးဘာလဲဘာနေပြီမမဝနာဘာသာလို့လဲဝနာတော့ရသမျိုးစုံနေပေးနေပြန်နော်ဟဲ့ဘာသာလို့လဲလို့ဘာသာလို့လဲဟုတ်ဩပါဗျဝနာအမတော့မလူဟုတ်ဩပါဗျဆရာလေးကတော့ကြည်ခွဲနေကြနော်ဟုတ်ဩပါတော်ပါဘူးမှာတူလိုက်တာသိတယ်ဖွဲ့ပြီးတာတူတော့မတူဟောဟောတက်သွားပြီဗျာစာပချင်းဟုတ်ဩပါဗျာအလုံးမအားတော့ဟုတ်ဩပါပဲဗျာဟုတ်ကဲ့လား 1/3 ကမင်္ဂလာပါနော်အလုံးမဘာဆိုင်လို့လဲเดี๋ยวเราโหอ่ะโหอ่ะคันโหอ่ะไฟเตอร์จอทูก็တော့ point วนาတော့เอ้ยต้มมาป่ะเว้ยเฮ้ยมาโดนๆมาโดนๆบาซายโดนเลยซาบิชิงหมกไกวมาป่ะหมกไกวมาเอ้ยวนาတော့ไลฟ์มาวานาชินยอไอ้ทีอ่ะจี้อ่ะปีนมาจี้ชินในวานาชัวลาตะดาหมดตะမျိုးโซปีนนี่นะโหโดนเลยตะปုတ်เลยဒီကွာတော့ငယ်ချစ်ကောင်းသွားပြီလေနော်ဒီနေ့တနေ့တန်းမှာတော့ဆက်ပွဲတော့မှအပေါင်းတော့ပြောင်းသွားမှာဖြစ်ပါဘာဘူးတော်ပြီဘူးတော်ပြီဘိုင်ဘုံဘိုင်ဘုံဟုတ်ဆက်လေးဘာပဲချင်းဆက်လေးဒါတော့ဒါတော့သူလက်နာနေဟုတ်ရှိ့အားနေတယ်သူလက်လက်လက်ပဲ့နေရှိ့ရှိ့အားနေရှိ့တော့ဘာဆိုင်လုံးလဲပုတ်ပွိုင်ပါပုတ်ပွိုင်ပါလေဟဲ့ဘာဆိုင်လုံးလဲဟောဟောဟောင်းရဟောဟောင်းရအဲပိုင်းမြောင်း၅ဘိတ်၁၀ပါနော်ကိုရဒါပြီမြို့လဲဘယ်လိုလဲဟုတ်ပါဒါပြီပါဗျဒါပြီးချိန်တော့မွန်းယူတို့တို့ဘာဘာဘူပါချိန်တော့မွန်းယူပြီးတလုံးအောင်အောင်လန်းအောင်လန်းမတိုင်းရောကဲမာတော့ဟုတ်ဝိုက်ဟုတ်ပါဗျာ။ဒါလေးသိချင်တယ်တဲ့လာတာမလာတတ်ဘူး။ဘယ်ဆောင်အောင်မကိုအနားရရှိသွားမှာလား။စောင်းစွာတော့ပဲကျွန်တော်ရဲ့ဂိမ်းဘက်ကတော့ဟန်တာနိုင်မှာစောင်းပြရမယ်ဗျာနော်။မအောင်မရေးတာပါလေ။ကောင်းစရာကောင်းစရာလို့ရှင်းပါပါကြီးဗျာ။ဒီဆုံးသွားပြီနော်။ကောင်းရဲ့ဝနာတော့ဒီမှာအမစသုံးမှာပြည်သွားပါလေ။ဝနာတော့ဒီနေ့အကြောင်းစရာဝနာဥပကတော့အမကတော့ပေါ်တော့သွားလိုက်တာလေ။ဒီကဖိုက်တာတော့ကျော်ထူးဒီကတော့ပြိုရင်းတော့15မှတ်နဲ့အနာရရှိသွားဖြစ်ပါလေ။အဲမှာကြည့်ရှုအပေးရရှိနေတဲ့ဆက်လုပ်ပေးပါမယ်နော်။ကျေးဇူးပါ။ကျေးဇူးတင်ပါတယ်ဗျ။ရောက်ချင်တဲ့နေရာကိုလည်းအားလုံးကျေးဇူးတင်ပါတယ်ဗျ။ပြန်ပြီးပါမယ်။ရက်ပြောင်းပွဲကိုလည်းအားပေးကြပါဦးနော်။အားတော့အဲ့ဒါလာပဲလေ။ဟင်ဒါတော့ဒီအရောကွန်ထရိုက်ဆုံးဒီမှာတော့ဘယ်လေးပါနော်ဒါဘယ်လေးဒီလိုပါဒါဘယ်လေးပါသလူစရဘယ်လေးပါသလူစရကဘယ်လေးပါနော်ဘယ်လေးရောဒီဦးတက်လာပါပါပြီဒီတက်လာပါပါရလားဘယ်မှာလောင်းတာလောင်းတာလဲ။ဟုတ်ကဲ့လမ်းဝစကားပြောနေတဲ့လူကလည်းဟုတ်တယ်ဗျာရေတောင်တော်စကားပြောတဲ့ကောင်။နောက်ဆက်ပွဲကောင်းနေချင်တယ်ပြောပြရအောင်နော်။ပြောမှမိသားပဲ။နောက်ကိုလူကျော်ဗျာ။အားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်။အားလုံးကျေးဇူးပါ